ဆာလံချံအခန်းကြီး54ဒါဝိဒ်သည်ကျွန်တော်တို့တွင်ပုန်းရှောင်၍နေပါသည်မဟုတ်လောဟုဇိဖပါတို့သည်ရှောလူထံသို့လာ၍ရှောက်သောအခါဆတ်ဆိုသောဆာလံခန်းငယ်1မှ4အိုဖျားသခင်နာမတော်အားဖြင့်အကျွန်ုပ်ကိုကယ်တင်တော်မူပါတကူတော်အားဖြင့်အကျွန်ုပ်ပင်၌တရားစီရင်တော်မူပါအကျွန်ုပ်ပြုသောပထနာနှင့်အကျွန်ုပ်မွတ်သောစကားကိုနားထောင်နားညောင်းတော်မူပါဖျားအကြောင်းမူကားတကြွန်းတနိုင်ငံသားတို့သည်အကျွန်ုပ်ကိုရံပက်ပြု၍ထားကြပါပြီကြံတန်သောသူတို့သည်အကျွန်ုပ်အသက်ကိုရှာကြပါ၏ဘုရားသခင်ဤမျက်နာကိုမထောက်ကြပါကြည့်ရှုလောဘုရားသခင်သည်ငါ့ကိုကူမတော်မူ၏ငါ့အသက်ကိုထောက်ပံ့သောသူတို့တွင်သာရဖျားရှိတော်မူ၏အငယ်ငါမှခொနစ်ငါ၏ရန်သူတို့အားမကောင်းသောအကျိုးကိုဆက်ပေးတော်မူမည်တစ္ဆာတော်ရှိသည့်အတိုင်းသူတို့ကိုပယ်ရှင်းတော်မူပါအကျွန်ုပ်သည်လည်းစေတံစိတ်နှင့်ကိုရော့အားရစ်ပူဇော်ပါမည်အိုသာရဖျားနာမတော်ကိုချီးမွမ်းပါမည်အကြောင်းမူကားကောင်းမြတ်တော်မူ၏အကျွန်ုပ်ကိုခတ်သိမ်းသောဒုက္ခတွေကကဲနှုတ်တော်မူသည်ဖြင့်အကျွန်ုပ်သည်ယန္တုတို့ကိုမျက်စိနှင့်မြင်၍အားရပါ၏